ကျွန်တော်ကတော့ဒီချက်ရှိဖို့တဲ့ဗောနော်အဓိကဖျားကျင်းဖို့တဲ့ကျွန်တော်တို့ခန္ဓာကိုယ်ကိုဒီဆောက်ဖို့ကိုယ်ရေးမကြည့်ဘူးလားဒီချက်ဖစ်စကယ်ဗီဒီယိုကိုဆောက်နေမယ်စပါဗောနော်အဲ့ဒါဆရာမနေနဲ့ဘယ်လိုထင်ပါလဲမသိဘူး ကျွန်တော်နာမည်ကတော့ကင်တဆာပါဒါမှပညာဌာနရဲ့တာဝန်ထမ်းတစ်ယောက်လည်းဖြစ်ပါတယ်ကျွန်တော်တို့အသက်ရှင်တယ်เนาะဆန်နစ်စကူးကိုလားတဲ့ကလေးငယ်လေးတွေကိုကျွန်တော်ရဲ့ဆရာဆရာမတွေကနေဝိညာဉ်ရေးရပေါ့เนาะကလေးတွေအတွက်ပြုစုပြုထောင်ရရှိပါတယ်ဒီကလေးငယ်လေးတွေဟာဆိုကျွန်တော်တို့ကျွန်တော်တို့အရောက်စီတိုင်းပြုပြင်နေတဲ့ပေါ့เนาะ spiritual churches လေးတွေလည်းဖြစ်ပါတယ်လို့ကျမတို့ရှင်မဆိုရင်အားမလတ်တဲ့ခြေကနေမိခင်ဖောက်ရနေကလည်းစူးစမ်းပြီးတော့မှာပေါ့เนาะဆန်နစ်စကူးကိုကိုပေးထားတဲ့အတွက်လည်းကျေးဇူးတင်တယ်တပြိုင်တည်းပါပဲပေါ့เนาะကျမရဲ့ကလေးငယ်လေးတွေကအခုတည်းအရောက်တည်းအားငါးဆယ်ကျော်လောက်ရှိလာပြီပေါ့เนาะဆိုတော့အခါမှာကျမတို့မှာအခက်အခဲတွေဖြစ်လာတယ်မှန်ပါတယ်ကျမတို့ရဲ့ ခန္ဓာကိုယ်ကပေါ့နော်မောင်လေးပြောသားသလိုပဲကျမတို့ဘိမှန်တော်ဖြစ်တယ်အဲဒီတော့ခန္ဓာကိုယ်ကကျမရဲ့ဘိမှန်တော်ဖြစ်တယ်ခုအတူပဲကျမတို့ဘိမှန်တော်တစ်ခုပဲလိုတယ်ဘာဖြစ်လဲလဲဆိုအခုကျမတို့ကလေးတွေအများကြီးများလာတဲ့အခါမှာပေါ့နော် common area တွေမှာဒီလိုမျိုးနေရာတွေမှာကျမတို့ရာသီဥတုအရင်ကြီးနေကြတဲ့မှာတိုးစာတွေတင်ရတယ်ပေါ့နော်ဒါလေးတွေအတွက်အခက်အခဲရှိတဲ့အခါမှာကျမအနေနဲ့ဘယ်လိုမြင်လဲဆိုတော့ကျမတို့ဝိညာဉ်ရေးကတိုးတက်ဖို့ spiritual churches တွေလိုတယ်လို့ပဲပေါ့နော်အဲဒီလိုပဲကလေးငယ်လေးတွေ ကျွန်တော်တို့ဒီလူငယ်အစီအစဉ်ဆိုလို့ရှိရင်မိန်းပြီးမှကျွန်တော်တို့စားရတယ်အကယ်၍မိန်းကပြီးသွားတာနောက်ကျသွားတယ်ဆိုလို့ရှိရင်မြန်မြန်လူစားကြဟုတ်လားမြန်မြန်စဖို့လုပ်ရတဲ့အချိန်ကအရင် rush ဖြစ်တယ်အဲ့ဒါပြီးသွားလို့ရှိရင်ဒီ limit လောက်ထားတဲ့အချိန်အတွင်းမှာပဲလုပ်ရတဲ့အပြင်မှာအကယ်၍ခုနောက်မှလည်းနောက်တရုတ်ဝိညာဉ်ဆက်ကပ်ပိုက်ဆိုတဲ့အဖွဲ့ကလည်းရှိသေးတယ်လေ အဲ့တော့သူတို့တက်လာပြီဆိုလို့ရှင်ကိုယ်မှာအချိန်ရမရတော့ဆိုတော့အခါကျတော့ဒီခုနကဆန်ဒစ်ကွတ်တက်လာလူငယ်တွေကိုဟုတ်လားစပရစ်ချယ်ချ်ပစ်တဲ့သူတို့ကိုပြုစုပြုထောင်ပေးခြင်းနဲ့ဆိုလို့ရှိရင်ဟောပို့ပြီးတော့အဆင်ပြေတာပေါ့။ဥမာဆန်ဒစ်ကူဆိုလို့ရှင်လည်းအခန်းကြီးကဘလောက်မှမဖြစ်တယ်လေ။ဥမာတချို့ကျွန်တော်တို့ဆိုလို့ရှင်ဟိုမှာရှစ်ခန်းရှိတယ်။เนาะအတန်းရှစ်တန်းရှိတယ်။ဒါ
ကျွန်တော်တို့ခရိယန်သားသမီးတွေမှာတကယ်ပဲခရစ်တော်ကင်းအောင်နဲ့ကျွန်တော်တို့ရဲ့နှလုံးသားထဲမှာရှိတဲ့ချက်ချက်ပုံကြီးရဲ့ခြေတယ်။ဒါပေမဲ့ခရစ်တော်ပြောရတဲ့အတိုင်းပဲပေါ့လေလူဟာတယောက်တည်းမနေကောင်းဘူး။ကျွန်တော်တို့မှာအတိုင်းဝိုင်းလူအပ်တော့အထူးသဖြင့်ကျွန်တော်တို့ဒီလိုချက်ပြီးသားစုဖြစ်လာတဲ့အခါမှာကျွန်တော်တို့ဆန်နီစကူးရှိတယ်အမျိုးသမီးရှိတယ်တော့ကျွန်တော်တို့လူငယ်ရှိတယ
ရတဲ့နေရာလေးနဲ့ကျွန်တော်နေရတယ်အမျိုးသားတွေအများကြီးပါဝင်ခြင်းတယ်ဒါပေမဲ့အခက်အခဲရှိတယ်ကျွန်တော်တို့ဒီအခန်းလေးကကျွန်တော် Sunday School နဲ့ကျွန်တော်တို့ share ပြီးသုံးနေရတယ်ဩ Sunday School ကသူတို့မြန်မာစာသင်တန်းလေးရှိတယ်မြန်မာသင်တန်းက9နာရီခွဲတဲ့အထိသူတို့အသင်ပြီးတော့ကျွန်တော်တို့အဲ့ဒီအချိန်မှာဆိုလို့ရှိရင်အပြင်လေးမှာကျွန်တော်တို့ကထိုင်ပြီးတော့ Coffee Corner ဆိုပြီးတော့ကျွန်တော်တို့ကတယောက်တယောက် Fellowship Christian Worship လို့အချင်းဆိုကြကျွန်တော်တို့ Christian Worship ကအတန်အရင်ပြီးခဲ့တဲ့ဘက်ကပါနော်အတန်အရင်ချေွားလို့ပတ်ဝန်းကျင်လာပြီးတော့ကျွန်တော်တို့လာပြီးတော့ complain တက်တဲ့အခြေအနေမျိုးပေါ့နော်အဲ့တော့ကျွန်တော်ဖခင်တယောက်အနေနဲ့ Man Fellowship ကျွန်တော်တို့ဒီအဖွဲ့အစည်းတစ်ခုအနေနဲ့ကျွန်တော်ယုံကြည်တယ်ကျွန်တော်တို့မှန်တယ်လူတိုင်းမှာကျွန်တော် Spiritual Church ကိုတည်ဆောက်နေကြတယ်နော် Physical Church အခုတကွာတစ်ခုတဝေးတည်းရှိဖို့အတွက်ကျွန်တော်တို့ Physical Church ဆောင်ကြရတယ်အဲ့တော့ပို့ပြီးတော့ပေါ့နော်ကျွန်တော်ကတော့ယုံကြည်တယ်အခိုင်အမာယုံကြည်တယ်အလို physical church ရှိလာတဲ့ခါကြလို့ရှိရင်တယောက်တစ်ယောက်မိသားရဲ့အချင်းချင်းတွေပို့ပြီးတော့တိဆောက်လာမယ်စီနှုံးလာမယ်ဒီအထူးလို့နော်ကိုယ့်ရဲ့ဖျားခင်အတွက်ဆေးရှိတဲ့လောက်ကျွန်တော်တို့မှာချီးမွမ်းခွင့်တွေရှိမယ်ဒီစနစ်တရားတွေမဟုတ်ဘူးအကန့်အသတ်ရှိတော့ဘူးကျွန်တော်တို့မှာဒီနေရာအကန့်အသတ်မရှိဘူးကျွန်တော်တို့ spiritual church ကိုတိဆောက်နေတဲ့အခါမှာကျွန်တော်တို့physical church ကိုလည်း
ီဆောက်ဖို့လိုတယ်လို့ကျွန်မမြင်တယ်။ဘာဖြစ်လို့ဆိုကျွန်တော်တို့အမျိုးသမီးမိသားရအောင်ပဲကျွန်တော်တို့အခုကြည့်ပေါ့နော်။ကျွန်တော်တို့မှာကိုယ်ပိုင်ဖန်းမရှိဘူး။ကျွန်တော်တို့ Sunday School ပြီးမှ Sunday School ကလေးတွေပြန်သွားပြီးမှကျွန်တော်တို့အာစပြီးတော့မိသားရအောင်စပြုလို့ရတယ်။ပြီးလို့ရှိရင်လည်းတခါလေးအသင်းမကြီး Main Church ကအစီအစဉ်နဲ့ clash ဖြစ်တဲ့အခါမှာကျွန်တော်တို့အမျိုးသမီးမိသားကိုလုံးလုံးမရတဲ့အပတ်တွေလည်းကြုံမှုတယ်။ပြီးတော့အထူးသဖြင့်သမီးဟင်းလေးပိုင်းချက်ချင်တယ်ဆိုလို့ရှိရင်လည်းအသင်းမကြီးနဲ့အပေါ်တော့အခက်မသိတာလေးတွေကြုံရတယ်သူတို့ကနေရကျမတို့ချက်ပြုတ်ဆံနေရလည်းမရှိဘူးကျမတို့ပေါ်တော့ဆိုကိုပိုင်ကိုပိုင်အဆောက်အအုံမဟုတ်တဲ့အခါမှာကျမတို့အမျိုးသမီးမိသားရအမျိုးသမီးမိခင်များအနေနဲ့ပေါ့နော်ကျမတို့အခုလိုအသင်းတော်မှာလာပြီးတော့ဇလုံးတဝါရဲနဲ့ဖြားခင်ကိုဝတ်ပြုကိုးကွယ်တဲ့အခါမှာဒီလိုပေါ့နော်ကိုပိုင်အဆောက်အအုံမရှိတဲ့အခါမှာအခက်ခဲလေးကြုံတွေ့ရတာဖြစ်တဲ့အတွက်ကြောင့်ကျမအနေနဲ့ကတော့ကျမတို့ဒီလိုအသင်းတော်building low at the lo amyo thami mai kha ya ko za bo no jwa nei nge pyo pya chin okay okay jesus